ပုံမြင်အောင်ပြည့်သက်ကြီးမင်္ဂလာပါကျွန်တော်တို့ပုံမြင်အောင်ဖွဲသားတွေကနေအားလုံးကိုနှုတ်ခွန်းဆက်သလိုက်ပါတယ်ပုံမြင်ကောင်းလေးတွေကိုနေ့စဉ်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ channel လေးကိုလမ်းမလို့စီဖို့အတွက် subscribe လုပ်ရသေးရင်လည်းနှိပ်သွမ်းပေးခဲ့ပါဦးနော်ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့ရဲ့ပုံမြင်လေးကိုစာလိုက်ကြရအောင်ဒီနေ့တင်ဆက်ပေးမယ့်ပုံမြင်လေးရဲ့နာမည်ကတော့မာတာမိခင်ဆိုဒီမားဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်တခါတော့ပေါ့ကွယ်တို့ရစနဘိုးတခုမှာဝမ်းဆွဲတဲ့ဘွားကြီးတဦးရှိပြီးတော့ဘယ်ရက်ကနေရောက်လာမှမသိတဲ့ကိုဝင်ဆောင်အမျိုးသမီးနှစ်ဦးကရှင်းစင်းသောဆင်းဆိုသလိုမိဖွားဖို့အတွက်ရောက်ရှိလာကြပါတယ်။နှုတ်စလုံးရဲ့နောက်ကျောင်းကိုဘွားကြီးကမသိပေမဲ့မိမချင်းကိုချင်းစားတဲ့စိတ်နဲ့လက်ခံပြီးတော့မွေးဖွားလိုက်ပါတဲ့။အဲဒီမွေးဖွားတဲ့ညမှာပဲတိုက်ဆိုင်လာစွာအမျိုးသမီးနှုတ်စလုံးဟာသားကလေးတွေကိုမွေးဖွားခဲ့ကြပါတယ်။ဒါပေမဲ့ကန်ဆိုးကျင်တော့မက်တစ်ဆိုတဲ့အမျိုးသမီးရဲ့ကလေးဟာလူလောကကိုရောက်လာပြီးသိမကြဘူး။ဝမ်းတွင်းမှာယောဂတမျိုးနဲ့အိဆာရောက်သွားပါရော။ဒါကိုအပြစ်ခဏထွက်သွားတဲ့ဝမ်းဆွဲတဲ့ဘွားကြီးဟာမသိရှာဘူးပေါ့ကွယ်။ဒီချိန်မှာပဲမက်တင်ဟာသူ့ရဲ့သားသေးလေးနဲ့မက်ဆင်းရဲ့သားရှင်လေးကိုလဲလိုက်ပါတယ်။ဒါကိုကြည့်တော့မက်ဆင်းနဲ့မက်တင်တို့ဟာအကြီးအကျယ်ပဲစကားများကြတာပေါ့။ဟဲ့မက်တင်ညီလူစိတ်မှရှိသေးရဲ့လား။ငါသားကိုပြန်ပေးအခုပြန်ပေး။โอ้บ่าโลเปลี่ยนไปมาเลยญีเยตาเตนีบีเว่ฮะเบยอ่ะง่ะตาเตยมาเลยญีเยตาโยคะบาลาบิ้วเตยตัวดาเอ้าโกญีคลีเตเนง่ะตาเลอิชิงบ่าผิดโลเล่ย่าดาเลยเปยอะคูเปยง่ะตาเลโอเปยบ่เปยบูบ่เปยบูตาเตมีกินเนอูเยตาซ้องเนยันผิดเนเยตันฮาปั่วล้อย่ายนี่ดาโมยวาดูยวาดาริฮาสุยงยอกชีลาจาบาเดดีเฉยมาเวคลีเลไลเดเมเดนจวนาริโกยงจีเดตูริชีดโลသားရင်မိခင်မှဖြစ်တဲ့မက်ဆင့်ပြောတာတွေကိုလည်းယုံကြည်ကြတဲ့သူတွေဟာတပုံတပင်ပါပဲ။ဒါပေမဲ့မျက်မြင်သက်သေဆိုတာမရှိတာမို့ဟိုလူပြောဟုတ်နော်ဒီလူပြောဟုတ်နော် ਨੇ ပြဿနာမှန်ကိုဘသူပဲဝါကားမှမှန်ကန်အောင်မရှင်းနိုင်ကြပါဘူး။မိခင်နှစ်ဦးဟာသားတွေကိုဘသူမှမယူကျင်ကြဘဲနဲ့သားရှင်ကိုသာလူနေကြပါတယ်။ဘယ်မိခင်ဟာသားရှင်အမှန်ဆိုတာကိုဝေခွဲမရတော့လဲအခက်သားပေါ့။ဟေးဒီပြဿနာဟာဒီမှာညိမ့်မှာမဟုတ်ဘူး။မိမနှစ်ယောက်သားဟာသားတစ်ယောက်စီမွေးကြတယ်ဒီမာရင်သားတူဦးကသေးတယ်။ရှင်နဲ့သားကိုသူ့သားငါသားဆိုပြီးတော့လူနေကြတယ်။တကယ်တော့မိမနှုတ်စလုံးမှာတူဦးကတော့သားရှင်မိခင်အမှန်ပဲ။ဒါပေမဲ့ဘသူဆိုတာကိုဆုံးဖြတ်နိုင်ကြဘူး။ဒီတော့ဘလို့လုပ်ကြမလဲ။ဘလို့လုပ်ရမလဲဆိုတော့ပညာရှိမျိုးသားကြီးချီခေါ်သွားပြီးတော့အမှုမှန်ကိုဖော်ထုတ်ကြတာပေါ့ကွာ။ဟုတ်တယ်ဟုတ်တယ်။အဲ့ဒီကျန်ကတကယ်ကောင်းတယ်။ဒါနဲ့ပဲရွာမှာရှိတယ်။ယမီယဖလူကြီးတွေစုဝေးပြီးတော့သားလူကြတဲ့မက်တင်းနဲ့မက်ဆင်းတို့ကိုခေါ်ကာပညာရှိမျိုးသားကြီးရှိတဲ့အရက်ကိုတွားကြပါတော့တယ်။လူသားကြီးချီရောက်တဲ့အခါမှာတော့ရွာလူကြီးတွေဟာမက်တင်းနဲ့မက်ဆင်းကိုအရှိကိုပို့ပြီးတော့အချိုးချောင်းစုံကိုပြောပြပြီးတော့တိုင်ကြားပါတော့တယ်။ဒီကပညာရှိမျိုးသားကြီးဟာမက်တင်းနဲ့မက်ဆင်းတို့တဦးစီကိုမေးမြန်းပါတော့တယ်။နှုတ်စလုံးကအသက်ရှင်လျက်ရှိတဲ့ကလေးဟာသူသားကိုသားဖြစ်တဲ့အကြောင်းကိုပဲအပြင်းထန်စကားတိုင်းလုပ်ပြီးတော့ပြောဆိုကြပါတယ်။ပညာရှိမျိုးသားကြီးဟာမက်တင်းနဲ့မက်ဆင်းတို့တဦးစီရဲ့မျက်နှာနေသားနဲ့ပြောဆိုမှုတွေကိုအကဲခတ်တဲ့အခါမှာတော့မိခင်ရှင်ဟာမက်ဆင်းဖြစ်တဲ့အကြောင်းအကဲခတ်မိလိုက်ပါတယ်။ဒါပေမဲ့အများကြီးရှိမှဒီလိုမျိုးဆုံးဖြတ်ပြီးလို့ကတော့ဖြစ်တာမဟုတ်ဘူးပညာမဲ့သူဆိုတာအဖြစ်မှန်ကိုမြေစားမိပဲနဲ့ကဲရပြစ်တင်ကြပဲမဟုတ်လားဒီတော့အများမြင်ရှင်းအောင်တရားစီရင်ဆုံးဖြတ်ရပါတော့မယ်ဂိုင်းမက်တင်းနဲ့မက်ဆင်ညီတို့နှစ်ဦးနဲ့တဦးကတော့ဒီကလေးရဲ့မိခင်ရင်ဖြစ်တယ်ဆိုတာအမှန်ပဲဒီတော့ငါရဲ့စီရင်ဆုံးဖြတ်ချက်ကိုညီတို့နာခံကြမယ်မဟုတ်လားဒီလိုမျိုးလူများရဲ့ရှိမှမေးလိုက်တဲ့အခါမှာတော့ကံကံရှင်မက်တင်းနဲ့မက်ဆင်းတို့ကလည်းကြည်ကျနေနေကြီးနဲ့လက်ခံပါတဲ့မျိုးသားမင်းဆိုပြီးတော့ဂတိပြုကြပါတယ်။ gain ဒါဖြင့်ကောင်းပြီ။မျိုးသားမင်းဟာသူ့ရှေ့မှာရှိနေတဲ့ဇပွဲပေါ်ကိုကလေးကိုတင်လိုက်ပါတယ်။ကလေးငယ်ခမဘာမှမသိဘဲနဲ့ရက်ကန်ရက်ကန်နဲ့အော်ဟစ်ငိုလိုက်တာများပွက်လောကိုညံလို့ဒီခိုက်မှာပဲမျိုးသားမင်းဟာနေရာမှာချိန်ထားတဲ့ကြောက်စီတားကိုဆွဲထုတ်ပြီးတော့ gain ဒီလောက်တော့သူ့ကလေးကိုကလေးနဲ့ညင်းနေလိုက်ကြတာ။ငါအခုပဲပိုင်းပလိုက်မယ်။တပိုင်းစီခွဲယူကြပြီးတော့မျိုးသားမင်းဟာဒီလိုပြောတော့မက်တင်ဟာကလေးကိုနည်းနည်းလေးမှဝမ်းထဲပူဆွဲဆိုရင်မှမရှိဘဲနဲ့မျိုးသားမင်းရဲ့အဆုံးဖြတ်ဟာတင့်တော်ပါတယ်လို့တော့မှဆိုလိုက်ပါသေးရဲ့ဒီချိန်မှာတော့မက်ဆင်ဟာစိုက်ကြီးတငယ်နဲ့ငိုကြွေးပြီးတော့မျိုးသားမင်းရဲ့ကျမသားလေးဟာလူဘော့ရောက်တာလဲမကြသေးရှာပါဘူးမရက်ဆက်လိုက်ပါနဲ့နော်သူ့ကိုသာပြေးလိုက်ပါတော့ရှင်ဒီလိုပြောပြီးတော့လဲကြပြီးတတိလစ်သွားပါတော့တယ်ဒီခါကျတော့ပညာရှိမျိုးသားမင်းဟာဂိုင်းပရိသတ်ပေါင်းတို့အခုဆိုရင်ဘသူဟာကလေးရှင်အစ်ကဲမိခင်အမှန်ဆိုတာသိကြပြီမဟုတ်လားဒီလိုမေးလိုက်ပါတယ်ပရိသတ်ပေါင်းတို့လည်းသိပါပြီမျိုးသားမင်းမယ်ဆင်းတာမိခင်ရင်းပါလို့တညီတညွတ်ထဲအော်ဟစ်ပြောဆိုကြပါတော့တယ်ဒ
ီတော့မှမေတင့်လည်းသူ့ရဲ့လုပ်ရဲ့အမှားအတွက်ဝင်ချတောင်းပန်ရှာပါတယ်အားလုံးကလည်းတနာပြီးတော့နောက်မလို့ဖို့အတွက်ပြောဆိုဆုံးမကြတာပေါ့လောကမှာမိခင်တို့မြည်သည်ကိုရှင်မဖြစ်တဲ့ကိုသွေးကိုသားနာခြင်းမကိုစိုးရင်တကြပါတယ်ဒါမိခင်ရဲ့မေတ္တာဆိုလဲမမားပါဘူးအခုဒီဖြစ်ရမှာတော့ပညာရှိမျိုးသားမင်းကြောင့်ရဲ့မိခင်မေတ္တာကြောင့်ရဲ့ဒါရီကိုပေါင်းစုလို့ဒီအမေနဲ့ဒီသားမခွဲတဲ့နေထိုင်သွားရကြတာပေါ့ကွယ်ပုံမြင်လေးရအောင်ဒါပါပဲကွယ်ပုံမြင်လေးကိုအဆုံးထိနားဆင်ပြီးလို့အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်ပုံမြင်ဝါပရိသတ်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးရဲ့နာမည်ကတော့ထိတ်ခွက်ဆိုတဲ့နွားမလေးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်တခါတော့ပေါ့ကွယ်လေကမြမြစွာနဲ့နွားချံကြီးတချံကိုပိုင်ဆိုင်တဲ့တော်သေးကြီးဇနီးမောင်နဲ့မှတမီးလေးတယောက်ရှိပါတယ်။တမီးလေးဟာအရွယ်ရောက်တဲ့အခါမှာတော့တမီးကညာအရွယ်ရောက်လာအခါမလင်းဆိုတဲ့စကားနဲ့ညီအချားရွာကသူတို့လိုတထေးကြီးတဦးရဲ့သားနဲ့ထိမ်းမြလက်ထပ်ပေးလိုက်ပါတယ်။ဒီအခါတမီးဖြစ်သူဟာခင်မိုးနဲ့တနေတကြီးကိုလိုက်ပါသွားရမယ်ဆိုတော့မင်္ဂလာလက်ဖွဲ့အဖြစ်အဖိုးတန်ပစ္စည်းငွေကြီးတို့ပြင်နွားချံထဲရနွားကောင်50ကိုလည်းလက်ဖွဲ့လိုက်ပါတယ်။အဲ့ဒီလိုလက်ဖွဲ့အဖြစ်ယူဆောင်သွားပေမဲ့နွားတွေထဲမှာနှုတ်ပြက်ကစားထိတ်ကွက်လို့အမိရတဲ့နွားပေါက်မှလေးတကောင်လဲပါပါတယ်ဒီတွန်းနွားချံထဲမှာကြံရိတ်ခဲ့မဲ့နွားမေကြီးခမရရင်ကွက်ပလက်ဖြစ်ရတာပေါ့ငါသာလူတယောက်လိုစကားပြောတတ်ရင်တထေးစီကိုသွားပြီးတော့ကျမသမီးလေးနဲ့ကျမကိုမခွဲပါနဲ့ရှင်ဆိုပြီးချက်ကြီးခိုးတောင်းပန်လို့မျက်ရည်ကန်ထိုးမိမှာအမှန်ပဲဒါပေမဲ့ကုသိုလ်ကံအမွဲနွားဘွားကိုရောက်တော့ဗာတတ်နိုင်ပါလေလေမိခင်ကြီးခမမချီတင်ပဲနဲ့ဝမ်းနဲ့ကြည်ခွဲနေရသလိုနွားဦးကြီးနဲ့လိုက်ပါသွားရှာတဲ့ထိတ်ကွက်မလေးအဖို့ရမလေးမိခင်ကြီးကိုအောင်းမေ့ပြီးတော့လန်ခီကူလက်ကနေမူလနွားချံရှိရာကိုကဆုံပေါက်ပြီးတော့ထွက်ပြေးလာခဲ့ပါတယ်ဒီအချိန်မှာနွားချံဆောင်အလုပ်သမားတွေဟာနွားချံတကားကိုဖွင့်ပြီးတော့စကြက်ရှိရာကိုမောင်းသွင်းနေတဲ့အချိန်ပေါ့ထိတ်ကွက်မလေးဟာနရွက်ကလေးကိုထောင်မျိုးလုံးကလေးကိုပုတ်ခတ်ပုတ်ခတ်နဲ့တပူပူတပဲပဲနဲ့အော်ဟစ်နေရင်းနဲ့မိခင်နွားမကြီးကိုရှာဖွေနေတာပေါ့ဒါပေမဲ့လေမော်လို့သာလာခဲ့တယ်မိခင်နွားမကြီးကတော့မတွေ့ဘူးဖြစ်နေတာပေါ့ဒီတော့ခြေကုန်လက်ပန်းကျသွားတာနဲ့ခြံစည်းရိုးတဲ့နေရာမှာခိတ္တအမောပန်းဖြစ်နေတဲ့မိခင်ကြီးနဲ့ပျော်ရွှင်စွာနေခဲ့ရတဲ့အချိန်ကာလတွေကိုတတိယလာပါတယ်အခုနေသာအမေသာငါ့ကိုမမျှော်လင့်ပဲတွေ့လိုက်ရရင်အရန်ဝမ်းသာမှာပဲပြီးတော့ငါ့ရဲ့တကူလုံးကိုလည်းရှာနဲ့ပုတ်သက်ပြီးတော့ဘလောက်တောင်ယူရလိုက်မလဲငါလည်းပဲအမေရဲ့နှုတ်အုံကိုခဲပြီးတော့အမိကလေးရံပြီးလှုပ်ခတ်နေရရင်ဘလောက်တောင်ပြောဖို့ကောင်းမလဲကွယ်တွင်တွင်နဲ့တတိတရလွမ်းဆုပ်စိတ်တွေကကြီးမလာတော့မျက်ရည်ပေါက်ကြီးငယ်တွေပါလိမ့်စင်ကြလာပါတော့တယ်ညနေဆောင်တဲ့အခါနွားချံဆောင်တွေဟာနွားဟုတ်ကြီးကိုစကြက်ထဲကနေပြန်မောင်းလာကြတာပေါ့ဒီထဲမှာထိတ်ခွက်ကလေးရဲ့မိခင်လည်းပါပါတယ်ဟင်းသမီးလေအမေဟုတ်ပါတယ်အမေကိုတတိယလုံးလို့အောင်းမေလုံးလို့လူတွေရဲ့အလစ်မှာထွက်ပြေးလာတာပါဟဲဒါဆိုရင်တော့ပြဿနာပဲသမီးရဲ့သူတို့သမီးကိုပြန်လာရှာပြီးတော့ခေါ်ကြလိမ့်မယ်အဲ့ခါကျရင်လမ်းမှာငါတို့ကိုအလို့ရှုံအောင်လုပ်တယ်ဆိုပြီးတော့နှိမ့်ဆက်နေလိမ့်မယ်ဟမ်ဒီတော့သမီးဘာလုပ်အောင်မလဲအမေအမေနဲ့နေဖို့တော့ကမဖြစ်နိုင်ဘူးလားမဖြစ်နိုင်လို့အမေလည်းအသေးနာနာနဲ့ကြည်နေရတာပေါ့သမီးရဲ့အမေတို့ဟာတိရစ္ဆာန်ဘဝနဲ့ဝကြေးခံနေရတာကွယ်ဒီတော့နောင်ဘွားကြရင်တိရစ္ဆာန်ဘွားကလည်းလုကင်းရအောင်အကုသိုလ်လုပ်တွေကိုရှောင်ရှားပါကွယ်ကောင်းမှုကုသိုလ်တွေကိုပဲလုပ်ပါနောင်ဘွားကြမှလူသားအဖြစ်နဲ့အမေနဲ့သမီးတို့ပြန်ဆောင်ကြတာပေါ့ဒီတော့သမီးလာခဲ့တဲ့ရက်စီကိုပြန်သွားပါအဲ့ဒီကိုသွားတဲ့အခါတောင်ကုန်းပေါ်မှာမအိပ်ပါနဲ့လူတွေစကမ်းချသွားတဲ့နေရာမှာလည်းမနေပါနဲ့အဲ့ရင်လေတောင်ကုန်းရဲ့တောင်ဘက်ရက်မှာပဲအိပ်ပါကိုယ့်ရဲ့မျိုးနွယ်တွေနဲ့ပြန်ဆောင်တဲ့အခါမှာလည်းနောက်ဆုံးမှမနေနဲ့နော်အလယ်မှာနေဒီလိုပြောဆိုပြီးတဲ့နောက်မှာတော့ထိတ်ခွက်မလေးကိုရှာနဲ့ရက်ပေးရင်းနဲ့ဂိုင်းသမီးရေသွားပြီအောင်တော့ကွယ်လူဘွားရောက်မှပြန်ဆောင်ကြတာပေါ့အခုလိုမျိုးနှုတ်ဆက်လိုက်ပါတယ်ထိတ်ခွက်မလေးဟာမိခင်နွားမကြီးမှားကြခဲ့တဲ့စကားတွေကိုမေးလို့မသွားအောင်လို့တည်တည်ချာချာမှတ်သားရင်းနဲ့လာရလမ်းအတိုင်းခြေကုံတုပ်ပြီးလာခဲ့ရာတစားတစားနဲ့ညအောင်ပျောက်သွားပြီးတော့လာရောက်တာရှိနေပါတော့တယ်အမေကတောင်ကုန်းပေါ်မှာမအိတ်နဲ့တဲ့ဘာဖြစ်လို့မအိတ်ခိုင်းတာလဲငါအကျိုးကြောင်းကိုတီးရအောင်တောင်ကုန်းပေါ်ကိုတက်မယ်ပြီးရင်အိတ်ကြည့်မယ်ထိတ်ခွက်မလေးကလည်းမိခင်နွားမကြီးမှားချဆုံးမခဲ့တာတွေကိုဘာကြောင့်မလဲဆိုပြီးသိကျင်နေတဲ့အတွက်တောင်ကုန်းပေါ်ကိုတက်လို့အိတ်မယ်ပြင်ပါတယ်ညာတပြေးပြေးနဲ့လာလေးလေးတိုက်တာကျန်းလေးဖြစ်ပါတယ်ရာသီဥတုကအေးလာတာဖြစ်တော့ထိတ်ခွက်မလေးလည်းအော်ဒါကြောင့်အမေရတောင်ကုန်းရဲ့အထက်မှာမအိတ်နဲ့လို့မှားခဲ့တာကိုအခုလိုမျိုးကောက်ချက်ချမိတာပေါ့တကယ်ပါပဲ
တောင်ကုန်းထက်ကဆင်းလာတော့မှပဲနေသာထိုင်သာရှိပါတယ်။ထို့နောက်မှာတော့ဟိုဒီဒီအကဲခတ်တဲ့ခါမှာတော့လူတွေခိတ္တနေထိုင်သွားပုံရတဲ့စကန်ဟောင်းလေးတစ်ခုကိုတွေ့လိုက်ရပြန်တယ်။အင်းလူတွေစကန်ချရတဲ့နေရာမှာမနေပါနဲ့လို့လေအမေရမှာခဲ့သေးတယ်။ဘာကြောင့်များပါလဲ။စူဇန်လိုစိမ့်နဲ့လူတွေစကန်ချသွားတဲ့နေရာမှာအိတ်ဖို့သူစူးစမ်းခဲ့တယ်။ပထမတော့ဟုတ်တာညနေလာတော့မှပြဿနာတက်ပါတယ်။ဘာကြောင့်ဆိုတာရဲတိရစ္ဆာန်တွေဟာစကန်ဟောင်းမှာစားပြူစားကြံတွေကိုလာရောက်ရှာဖွေပြီးတော့စားသုံးကြလို့ပေါ့။အော်ဒါကြောင့်စကန်ဟောင်းနေရာမှာမနေနဲ့လို့အမေရမှာခဲ့တာကိုဒီတော့တောင်ကုန်းကလေးရဲ့တောင်ဘက်မှာအိပ်ပါဆိုပြီးတော့မိခင်ရဲ့စကားကိုကြားအောင်ပြီးပြောင်းရွှေ့အိပ်ဆက်တော့အန်ရဲ့ကင်းကင်းနဲ့နွေနွေထွေထွေအိပ်ရာရှာပါတယ်။အော်အမေဟာတကယ်လည်းအညွှန်မြင့်ကြီးပါတယ်။နောက်နေ့မနက်မိုးလင်းတော့မှနွားဟုတ်ကြီးရဲ့ခြေရာကိုကြည့်ပြီးတော့အပြေးလိုက်သွားတဲ့အခါမကြခင်မှာပဲနွားဟုတ်ကြီးကိုမိသွားပါတယ်။ဒီအခါကိုယ့်ရဲ့အမျိုးနွယ်တွေနဲ့စုံတဲ့ခါမှာတော့နောက်ဆုံးမှမနေနဲ့အလေမာနေပါဆိုတဲ့စကားကိုကြားအောင်ပြီးတော့စူးစမ်းခြင်းစိတ်ကမကုံပြန်မှုတဲ့ဒီတော့နွားဟုတ်ကြီးရဲ့နောက်မှာနေကြီးပြန်ပါလေ။ဘာပြောကောင်းမလဲ။သူ့ရှေ့မှာရှိတဲ့နွားတွေကကံကြောက်ကြတာပေါ့။ဒါနဲ့နွားဟုတ်ကြီးရဲ့အလေကိုတိုးဝင်တော့မှပဲကံကြောက်ခံရတဲ့တန်ရာကလုကင်းသွားပါတော့တယ်။ဒီတော့မှကျေးဇူးရှင်မိခင်နွားမကြီးရဲ့အမျိုးအမြင့်ကြီးမှုစွဆုံးမှမှုတွေအတွက်ကျေးဇူးတင်မဆုံးဖြစ်နေရပါတော့တယ်။လောကမှာမိခင်ဖခင်တို့ဟာတွေ့ကြုံရင်းချက်တည်နေအမျှကိုရဲ့သွေးသားကြီးဖြစ်တဲ့သာသမီတွေရဲ့ပုံမှာမကောင်းမြတ်တာကောင်းမှညွန့်လက်စမြဲမဟုတ်လားပုံမြင်လေးရတော့ဒါပါပဲကွယ်ပုံမြင်လေးကိုအဆုံးထိနားဆင်ပြီးလို့အားလုံးကိုကျေးဇူးတူးပဲတင်ရှိပါတယ်နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြပါစို့ဗျာပုံမြင်ဝပိတ်သက်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးရဲ့နာမည်ကတော့ကုသဘာဝနိုင်ကိုဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်တခါတော့ပေါ့ကွယ်အင်မတန်မှသစ်ပင်ကြီးငယ်တွေထူထပ်ပေါက်ရောက်နေတဲ့တောင်ဦးကြီးတစ်ခုရှိပါတယ်။စိန်ကြီးမြန်ကြီးရေကြီးတောတောင်ဆိုသလိုအမျိုးစားစုံလင်တဲ့တောအုပ်ဖြစ်လေတော့တောအုပ်ကြီးကိုမြင်ပြီးတော့ကြီးငှက်သွားတယ်။တာရဲတရိစံတွေဟာသူတို့အစုဖွဲ့နဲ့သူတို့နေထိုင်ကြပါတယ်။တောပန်းတောင်ပန်းတွေကလည်းသူ့ရသည်ခါမီပွင့်ကြတာကြောင့်ဝိကြီးသောတုံးကြမဲ့ပြားတွေပဒုံးနေရဲ့ရောင်စုံလေးပြလှလှလေးတွေကလည်းဝဲပြန်နေကြတာပေါ့။အထူးသဖြင့်ပြားလေးတွေဆိုတာဟာဝိကြီးဒီကိုဆွတ်ယူပြီးရင်ပြောင်းအောင်ကြီးရရှိရသို့ဝဲပြန်လာကြပြီးတော့ပြားဤဘန်နိုင်ဖြစ်စူးကြဆောင်ကြတာမို့ပင်အမြင့်ထက်ကတိကိုင်းကြီးတွေမှာပြောင်းအောင်တုံဆိုရင်တော့သကောပိုင်းထက်တောင်ပိုကြီးတယ်ဆိုရမလားပဲပြီးတော့ဆောင်းရင်းကာလာရောက်ပြီဆိုရင်ထမင်းပင်ရန်ကိုင်းများမှာပွင့်နေကြတဲ့သစင်ပန်းတွေတိခွာမျိုးစုံတို့ဟာလှမလာပဲပေါ့ဒီတော့တောအုပ်ကြီးနဲ့ခဲဝေးဝေးမှာရှိကြတဲ့တောလိုက်မိုးဆိုးတွေဟာတားကောင်တွေကိုရှာဖွေဖမ်းဆီးဖို့ပြတ်ဖို့သမားတွေဆိုတာဟာလေပြောင်းအောင်ကြီးတွေကပြားဤတွေကိုဖုတ်ဖို့ပြားပြောင်းတွေထုတ်ယူဖို့ပန်းမှုဆိုးတွေဆိုရင်လေသစင်ပန်းတွေတိခော့ပန်းတွေကိုပုံလိုက်ခွာယူဖို့တိုင်းစီစီတာတွေဆိုရင်လေဆေးပင်ဆေးမြစ်တွေကိုရှာဖွေဖို့ငှက်ပြစ်သမားတွေဆိုရင်လေလှပရှာပါတဲ့ငှက်လလလေးတွေကိုဖမ်းယူဖို့ရောက်လာတက်ကြတာပေါ့ကွယ်ဒီတော့တာရဲ့ချင်းငှက်သတော်အပေါင်းဟာညောင်သီးလဲစားလေးတန်လဲနာဆွင့်ဆိုသလိုကိုဝန်းစာကိုရှာဖွေရုံနဲ့မကဘူးအသက်ဘေးရန်ကြီးကကင်းလို့အောင်တတိနဲ့လဲသွာလာနေထိုင်ကြရတာပေါ့ကွယ်အဲ့တော့ကြီးရဲ့တစ်စိတ်ပင်ကြီးတပင်မှာတိခေါင်းပေါက်ကြီးတစ်ခုလဲရှိပါတယ်ဒီကောင်မောင်ထဲမှာတော့ရှင်ဖြူမမိသားစု၃ယောက်ဟာနေထိုင်ကြတာပေါ့ကွယ်။တနေ့မှာတော့ရှင်ဖြူမကြီးဟာသူ့သားသမီးတွေကိုမတွေ့တာကြောင့်လှမ်းအောင်ပြီးတော့ခေါ်လိုက်ပါတယ်။သားတို့သမီးတို့ရဲ့ဘယ်ရောက်နေရလဲဟေ့။ဘာလုပ်နေကြလဲ။မစ်စီကိုလာကြပါအောင်ကွယ်။အဲ့ဒီလိုမိခင်ရှင်မကြီးရဲ့ခေါ်တန်းကိုကြတော့ရှင်မလေးနဲ့ရှင်ကလေးမောင်နှမဟာမိခင်ရှိရာကိုအပြေးလွှားနဲ့ရောက်ရှိလာကြပါတယ်။အမေဘာဖြစ်လို့လဲ။သမီးတို့လာပါပြီ။အေးလာခဲ့လာခဲ့လာခဲ့။သမီးတို့ကိုမပြောမဖြစ်ပြောရအောင်မယ်ကွယ်။ဟိုတိကောင်းပေါက်တွေရဟာတွေကဘာတွေလဲ။အမေရဲ့အဲ့ဒါတွေကသိရတယ်မဟုတ်လား။ထူးဆန်းလို့ပြီးတော့မေးနေရသေးတယ်။မညာတဲ့သမီးအမေဟာငရဲကားနဲ့ကြီးလာတဲ့သူပါ။ဘယ်ရပါဆိုတာမှမသိပဲနေပါမလား။ကြည်စမ်းဟိုတိရဲ့အောက်ကဘာလဲ။မိခင်ရှင်မကြီးကပြောပြောဆိုဆိုနဲ့သိရတဲ့ကြားကပစ္စည်းတစ်ခုကိုဆွဲထုတ်ပြပြီးတော့သမီးဖြစ်တဲ့ရှင်မလေးဟာရှာကလေးပြူတူတူနဲ့ဖြစ်သွားရှာပါတယ်။ဓမြောင်ကလေးမဟုတ်လားမေမေ။သေးကြတာပေါ့ကိုင်းအဲ့ဒါကိုဘယ်ရရလာလဲညာဘူးတော့စိတ်မကူးနဲ့နော်မေလို့သူရဲ့ခက်ထန်ထန်မေးလိုက်တဲ့ကြောင့်ရှင်းမလေးလည်းခေါင်းကလေးပုတ်သွားပါတယ်အဲ့ဒါတမီးမသိဘူးမမေတမီးယူခဲ့တာမဟုတ်ဘူးဒါဆိုတမီးရဲ့မောင်ဖိုးသားယူခဲ့တာပေါ့ဟုတ်လားဖိုးသားအမှန်တိုင်းပြောစမ်းမေကညာပြောတာကိုလုံးဝမကြိုက်ဘူးနော်မိခင်ရဲ့ဒေါ်သားကိုတိထားတာမို့ဖိုးသားလေးလည်းမညာဝင်းတော့ပါဘူးဟုတ်ပါတယ်မေဒ
တရုံနဲ့မလန်မကန်မှာရှိတဲ့တက်တိုပင်ကြီးရဲ့အောက်မှာတိခုတ်လာကြသူတွေမော်ပန်းစွာအိပ်ပျော်နေကြတဲ့အချိန်ဒါလည်းဘာမှမသိဘဲနဲ့ကြိုက်ချီယူလာခဲ့တာပါ။ဟမ်တိတ်ခတ်တာပဲ။ဒါအခုလိုလှုပ်တာဟာဘာမှမဟုတ်လို့ထင်ရပေမဲ့အမေတို့မိသားစုတွေအန်ရီကိုလက်ရက်ပြီးခေါင်းလိုက်တာနဲ့တူတယ်ကွ။ဘာဖြစ်လို့လဲအမေရဲ့။သူတို့ဘာသာသူတို့အထားမှားပြီးတော့တဏှာမှာပျောက်သွားမယ်လို့ထင်ကြမှာပေါ့။ဟုတ်သားပဲမေရဲ့။မောင်လေးပြောသလိုဖြစ်မှာပါ။အဲ့ဒီလိုအလွယ်မတွေ့တဲ့သမီးဒေါကမှာလူတွေကအသိဉာဏ်အင်မတန်မှကောင်းတဲ့သမီးဒေါသလည်းကြီးကြတယ်သူတို့စိတ်ကိုမခံချင်အောင်ဆွသလိုဖြစ်ရင်ဒီတိုင်းငြိမ်ခံနေမှာမဟုတ်ဘူးဒါဆိုဘာတွေဖြစ်လာနိုင်လဲအမေဘာတွေဖြစ်ရမလဲကွယ်သူတို့ကင်တွေသုံးဆွဲနေတဲ့ပစ္စည်းတစ်ခုခုကိုအခုလိုမျိုးခိုးဝှက်ခံတာသိရင်မဖြစ်မနေနဲ့ရှာကြမှာပဲပတ်ဝန်းကျင်ကိုလည်းစူးစမ်းကြမှာပဲဒီအခါအမေတို့ကိုတွေ့သွားလို့ကတော့မလွယ်ဘူးကွယ်တွေ့သွားရင်သမီးတို့ဘာဖြစ်မှာလဲအမေဘာဖြစ်ရမှာလဲဖန်စီတက်ဖြတ်ပြီးတော့သူတို့အစာဖြစ်စားတော့ကြမှာပေါ့အမလီတီပါဤမမရဲ့ဒါရင်မကသေးဘူးအမေတို့ဟာတာမန်ရှင်ညူတွေမဟုတ်ဘူးဖြူဖွေးတောက်ပြောင်တဲ့အမွှေးမင်းတွေပိုင်ဆိုင်ထားသူတွေဖြစ်တော့အမေတို့ရဲ့အရေးကုန်ခွာပြီးတော့လက်ကင်အင်လုပ်တဲ့သူတွေကြောပွေးလုပ်တဲ့သူတွေကိုရောင်းချကြလိုက်အောင်မယ်အမလီလေးရှင်ကလေးလေးမိခင်ရဲ့စကားကြောင့်မျိုးလုံးပြီးမျက်စံတူးဖြစ်ပြီးတော့အတော်လေးကိုတုံလှုပ်ချောက်ချားသွားပါတော့တယ်ရှင်မလေးမလည်းခြေမကန်ပြီးလက်မကန်ပြီးပေါ့လူသားကလေးတွေရွတ်ဆုံနေကြတာအမေကြားဘူးတယ်။ဗါတဲ့ရွှွန်မော်ရှင်ပြေရှင်မွေးရွှွန်မလူဆိုပဲ။အမေတို့ရဲ့တဘာဝအမွှေးရောင်တွေကိုလူတွေကတိတ်ပြီးတော့နှစ်သက်ကြတာ။သူတို့ရဲ့အသုံးဆောင်ဘဝမရောက်ခင်အမေတို့ကတူတူတိတ်တိတ်နေဖို့လိုတာပေါ့။အခုသားယူလာတဲ့တမြောင်လေးဆိုတာဟာအမေတို့နဲ့ဘာဆိုင်လို့လဲ။ဘာမှအသုံးဝင်လို့လဲ။ပိုင်ရှင်မပေးဘဲနဲ့ပိုင်ရှင်မတီးဘဲနဲ့ယူရဲဆိုတာခိုးဝက်တာပဲ။အမေတို့မှာတဘာဝကပေးတဲ့သွားတွေရှိပြီးသားလေ။ဘလောက်ပဲခုံမမမေတို့သွားနဲ့မခွဲနိုင်တဲ့တတိဆိုတာရှိလို့လေတကိုင်းတွေပေါ်ပြေးလွှားတဲ့ခါမှလည်းဟန်ချက်ထိမ့်ပေးတဲ့ပြုံးမကြစေတဲ့အမိဖွားဖွားလေးတွေရှိတယ်မဟုတ်လားတကယ်တော့ယာသည်ဥရုဆိုးရတဲ့ခါတိခေါင်းထဲကိုလုံချုံစွာနေပြီးတော့စားသောက်ဖို့အတွက်ကောက်ပဲသီးနှံတွေကိုပဲစုဆောင်ရမှာမဟုတ်လားသားရဲ့ဟုတ်တယ်နော်အမေမှန်တာပေါ့ကွယ်အမေတို့ဟာလူမြင်သူမြင်မခံရလေအသက်ဘေးအန္တရာယ်ကနေကင်းဝေးလေပဲအခုလူမျိုးသားကမစိမချင်းနဲ့တပားသူရဲ့ပစ္စည်းကိုတွားယူလာတော့သူတို့တွေကအသိဉာဏ်ကျော်ွားတဲ့လူတွေပြီးပြီးဒီပစ္စည်းကိုဘယ်လိုပျောက်ရှာတယ်ဘသူယူသွားနိုင်တယ်လမ်းကြောင်းပေါ်မှာရှိနိုင်တယ်ဆိုတာကိုအဖြေထုတ်ကြမှာပဲဒီခါကျရင်အမေတို့ဟာသူတို့ရဲ့ရန်ကိုဘယ်လိုနည်းနဲ့မှကာကွယ်နိုင်စမ်းရှိမှာမဟုတ်ဘူးသားရဲ့ဒီတော့ဘာလုပ်ရမလဲအမေသားတော့ကြောက်တယ်ဟုတ်တယ်အမေတမီးလည်းမောင်လေးလိုပဲကြောက်တယ်မဘူးပါနဲ့ကွယ်အမေရှိသေးတယ်အမေဆိုတာသားသမီးတွေရဲ့အခြေအနေပတ်သက်လာရင်ခြေတန်းကနေရက်တည်ပြီးတော့အန်ရီရဲ့ကိုလည်းရင်ဆိုင်ပေးမဲ့သူပါဒီတော့နောက်ဆိုမစင်မချင်းမဆူးမဆန်းပဲနဲ့ဘာမှမလုပ်ကြနဲ့မတိတာနားလေတာတွေကိုအမေကိုမေးပါအမေမှာသားတို့သမီးတို့ကိုအသိပညာကျွေးဝါဖို့အတွက်ပြီးနိုင်တဲ့ဘဝအတွက်ကြောင့်ညီအများကြီးရှိပါတယ်ဂိုင်းသမီးတို့မောင်နှမနှစ်ယောက်ဒီမှာပဲအေးအေးဆေးဆေးနေကြအမေသူတို့ရဲ့အလစ်ကိုကြည့်ပြီးတော့သူတို့ရဲ့ပစ္စည်းကိုတွားထားမယ်ဟုတ်ပလားဒါနဲ့ပဲမိခင်ရှေ့ဖြူမကြီးဟာတမြောင်လေးကိုကိုက်ချီပြီးတော့ထွက်သွားပါတော့တယ်။ကြံရိတ်ခဲ့တဲ့ရှင်းမောင်နှမဖို့မိခင်ရဲ့တုံတင်ဆုံးမမှုကိုခံယူရရှိပြီးတော့အတ္တိတရားကိုစီရရှိလာတာနဲ့အမျှကျေးဇူးကြီးမားလာတဲ့မိခင်ကိုအခါခါဥညွတ်နေမိကြပါတော့တယ်။ပုံမြင်လေးကတော့ဒါပါပဲကွယ်။ကလေးတို့လည်းလူကြီးမိဘတွေရဲ့အမျှော်မြင်ရှိရှိနဲ့ပြောဆိုဆုံးမတဲ့စကားကိုနာခံလွယ်ကြပြီးတော့ကျေးဇူးတရားတွေကိုလည်းနားလည်နိုင်ကြပါစေကွယ်။ပုံမြင်လေးကိုအဆုံးထိနားဆင်ပေးလို့အားလုံးကိုကျေးဇူးတူးပဲတင်ရှိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။